အားလုံးပဲမင်္ဂလာပါနော်ကျွန်မအခုလုပ်ပေးမယ် experiment တိုက်တရားပေါ့နော် principle of movement အကြောင်းကိုတွားမှာဖြစ်ပါတယ်။principle of movement ကိုကျွန်တော်လုပ်တဲ့အခါမှာပေါ့နော်ဒီ simulation မှာပထမအဆုံးဒါလေးကိုကလစ်လေးတစ်ချက်အရင်နှိပ်ပေးပါဟုတ်ပြီနော်ဒါလေးတစ်ချက်အရင်နှိပ်မယ်โอเคအဲ့မှာကျမတို့ကိုဒီ experiment အတွက်ပေါ့နော်3မျိုးပေးထားတယ်ဒါက intro ဒါကတော့ balance เนาะသူ balance ဘယ်လောက်လက်ဖြစ်တယ်လဲပေါ့နော်ဒါကတော့ gain လေးပေါ့နော်ခြားရနေတော့မှာကျမတို့ intro နဲ့အရင်သွားမှာဖြစ်တယ်ကျမဒါလေးရွေးလိုက်တယ်ပေါ့နော်ကျမကဒါလေးကိုရွေးပြီး experiment လုပ်မှာဖြစ်ပါတယ် intro လေးကိုအရင်ရွေးပေးပါဟုတ်ပြီ intro လေးရွေးပြီးပြီဆိုတော့ကျမကဘာလုပ်မလဲဆိုတော့သူကဒီဘက်မှာเนาะပေါက်လေးနဲ့ပေးတယ်ပေါ့နော် show တွေပြထားတယ်ဘာတွေပြလဲသူက mass သူ့ရဲ့ label လေးတွေပြထားတယ်เนาะ mass label ဘယ်လောက်ရှိတယ်ဒီမှာဆိုရင်5တယ်ဒီမှာဆိုရင်10ပေါ့เนาะဒီလိုပြပေးထားတယ်အဲ့ဒီဟာနောက်ခုပါလဲဆိုတော့ forces from object အရာဝတ္ထုကနေ force ဘယ်လောက်ရှိတယ်လဲဆိုတာပါတယ်နောက်ခုသူ့ရဲ့ level ဘယ်လောက် level ရှိတယ်ဒါလေးတွေကကျမတို့က click နှိပ်ပေးရမှာဖြစ်ပါတယ်ဒါပေမဲ့ကျမတို့ click နှိပ်ပြီးပြီဆိုရင်ကိုရီသုံးတဲ့ material ရဲ့အတွက်ပေါ့နော်ဒီမှာဆိုရင်ကျမတို့5 kg ဒီမှာဆို10 kg ဒါတွေဟုတ်ပြီကြံခဲ့တဲ့နှစ်ခုစာအတွက်လေ click နှိပ်ပြီးပြီပေါ့နော် click လေးနှိပ်ပြီးပါ test လောက်ခိုင်းတာပဲတကယ်တော့နော်မှန်ကြည့်ချစ်ခိုင်းအဲ့ဒါပြီးပြီဆိုအောက်မှာသူကနောက်ထပ်ပေါက်လေးတစ်ပေါက်ပါသေးတယ်အဲ့ဒါကဘာလဲဆို position ထားခိုင်းတာဒီမှာဆိုလုံးဝမပါဘူးကျမတို့ position မှာလုံးဝမပါဘူးဆိုကျမတို့ချိန်မယ်ဘာတွေချိန်မလဲ ruler အဖြစ်သွားမလား mass အဖြစ်သွားမလားဘာနဲ့သွားမလဲပေါ့နော်အဲ့ဒါလေးတော့ရွေးရမှာဖြစ်ပါတယ်အဲ့ဒါကျမက ruler လေးသုံးလိုက်တယ်ပေါ့နော် ruler လေးကိုရွေးမယ်သူ့ကို test လုပ်ပေးပါပေါ့နော်ဒီမှာကလစ်လေးတစ်ချက်နှိပ်လိုက်မယ် ruler ပြပြီးဆို simulation လုပ်တဲ့အခါမှာနောက်တစ်ခုသတိထားရမှာပေါ့နော်အဲ့ဒါလေးကဘာလေးလဲဆိုဒီဘက်မှာရှိတဲ့ဟာကိုကျွန်တော် open ဖွင့်ပြီးเนาะ open ဖွင့်ပြီးပါเนาะဒီလိုလေးဖွင့်ပေးရမယ် okay open ဖွင့်လိုက်ပြီဆိုရင်ခုနကလေထောက်ထားတဲ့เนาะဒီ simulation အတွက်ထောက်ထားတဲ့ material တွေအကုန်ပျောက်သွားမယ်เนาะတိုင်နေပါလေဆိုဖြောက်ပြီးသားဖြစ်သွားမယ်ပေါ့နော်ဒါလေးကိုတော့သတိထားရမှာဖြစ်ပါတယ်အဲ့ဒါပြီးဆိုဘာလုပ်လဲ material တွေတင်ပါပေါ့5 kg နေ10 kg နေတင်မယ်เนาะအဲ့ဒါကျွန်မဒီဘက်မှာ10 kg တင်လိုက်မယ်ဟုတ်ပြီသူ့ကိုဒီမှာထည့်လိုက်မယ်ကျွန်မ1မှာထားလိုက်ဟုတ်ပြီဒါဆိုစောင်းသွားပြီပေါ့နော်စောင်းသွားတယ်ဆိုကျမတို့ principle of movement အရာပေါ့နော်principle of movement အရာသူက stable ဖြစ်တာလို့ပြောတယ်ဒီက balance ဖြစ်တာညီတာပေါ့နော်ဘယ်ဘက်လဲစောင်းတာမဟုတ်ဘူးညာဘက်လည်းမစောင်းဘူးသူဘလို့သွားနေလဲဆိုသူက horizontal အတိုင်းသွားရမှာဖြစ်ပါတယ်နော် horizontal အတိုင်းသွားရမယ်ပေါ့နော်အဲ့ကြောင့် horizontal အတိုင်းသွားမယ်ဆိုနောက်ထပ်ဘယ်ဘက်မှာเนาะဒါဆိုကျမတို့ညာဘက်ပေါ့เนาะဘယ်ဘက်မှာနောက်ထပ် material တစ်ခုထပ်ပြီးပါဒီဘက်မှာထပ်ထည့်မယ်ဘယ်လောက်ထားမလဲဆို5 kg ဆေးဘူးလေးတွေထည့်မှာဖြစ်ပါတယ်โอเคကျမလောက်ထားကြည့်เนาะဒီပါဆိုသူဘာလုပ်လဲဘေးလည်းမဖြစ်ဘူးเนาะအဖြစ်ရင်ဘာလုပ်လဲမငြင်းညီအောင်ညှိပေးရမှာပေါ့โอเคတစ်ချက်ဒီဘက်ကိုရွှေ့ကြည့်မယ်ဒီမှာဘလူးမတော့မနေသေးဘူးเนาะ1ထားကြည့်မယ်မတိတာသေးဘူးโอเคနောက်ဆုံးကျမတဖြည်းဖြည်းနဲ့ရွှေ့ကြည့်မယ်ကွယ်ဘလို့ balance ဖြစ်လဲဟောဒီမှာနည်းနည်းဆောင်းလာပြီเนาะโอเคဆက်ရွှေ့မယ်เนาะโอเคဟုတ်သူ့မှာ1ထားတယ်ကွယ်ကျမတို့เนาะ10 kg ကိုကျမတို့1ထားလိုက်တယ်ဒီမှာ10 kg 1ထားလိုက်တယ်ဒါပေမဲ့အဲ့ဒီ10 kg 1ထားလိုက်တော့သူ့မှာရှိတဲ့ distance ကဘာလို့လဲဆိုတော့သူကဒီမှာ1เนาะသူက10 kg ရှိတယ် distance က1ကွယ်เนาะထားလိုက်တဲ့ mass က10 kgဟုတ်ပြီအခုဒီဘက်မှာထားတဲ့ mass က5 kg ရှိတယ်เนาะသူ mass က5 kg အဲ့ဒါဆိုသူ distance ဘာလို့သွားမလဲတိုးသွားမှာပေါ့ကျမတို့ပုံသေးလေးမှာဟောရှိတယ်เนาะ principle of movement အရာ m1 d1 is equal to m2 d2 လို့ရှိတယ်အဲ့ဒါကျမတို့လိုချင်တာက m1 စာပဲနေနေ m2 စာပဲနေနေသူ့ရဲ့ distance ဘာလို့သွားပြီဒီမှာ m1 ကိုတွက်တယ်ဆိုရင်တော့မှเนาะကြည့်လိုက်เนาะ m2 d2 by d1 ဘာလို့လဲ distance ကသူကလေ mass များတယ်ဆိုရင် distance ကနည်းရမယ်ပေါ့အခုဒီမှာ mass နည်းသွားပြီဆို distance ကများသွားမယ်လေဟုတ်ပြီเนาะများသွားပြီဒါဒီဘက်မှာထပ်ရွှေ့ကြည့်မယ်เนาะ
မဘာလို့လဲ stable ဖြစ်သွားပြီတကယ်ဖြစ် balance ဖြစ်သွားပြီဟုတ်တယ်နော်ဘာကြောင့်လဲသူတို့ကကျမတို့ mass က30သူက mass 9ဆို mass ကိုဘာလို့လဲတဝက်လျှော့ထားတာနော်တဝက်လျော့ထားတာနော်အဲ့ကြဒီဘက်မှာအခြေ district ပါလို့နှစ်ဆဖြစ်သွားမှာပေါ့ဒါမှသူပြောတဲ့ပုံသင်ကြီးနဲ့ညီမယ်လေ mass ကနော် mass တန်မို့ကျမတို့ကတဝက်လျှော့လိုက်တယ်ဆို district ပါလို့လေနှစ်ဆဒိုးသွားတယ်ဆိုတာတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆို principle